Okay ကျွန်တော်တို့ကဒီမှာလုပ်ငန်းတွေလုပ်တယ်ဆိုတာဒီလိုမျိုးကြီးဒီပိုင်းနဲ့လှုပ်နေတာမဟုတ်ဘူးဒီမှာတွေ့လားဒီရက်မှာစတယ်ဒီရက်မှာအကုန်လုံးလည်းလှုပ်လို့မဖြစ်နိုင်ဘူးဟုတ်နော်များသောအားဖြင့်တစ်ခုကြီးမှတစ်ခုလှုပ်တယ်ဟုတ်တယ်နော်နောက်တစ်ခုကဆိုတော့အဲ့တော့တစ်ခုပြီးမှဆိုတော့ပြီးမှဆိုတော့ finish နောက်တစ်ခုပြန်စလုပ်တဲ့ step finish to step လို့ခေါ်တာဗောနော်အဲ့ဒါတွေကျွန်တော်တို့ကဒီမှာ change ကြည့်မယ်အဲ့ဒါဒီမှာ team 2မှာဒီက data test id လေးတွေပေါ့နော် test id 1ကဒါ summary အတွက်လုပ်ထားတာ test id 2ဒါပထမဆုံး test ဖြစ်တယ်ပထမဆုံး test ဖြစ်တဲ့အတွက်တော့ပထမဆုံးစလုပ်ရမှာပဲသူပြီးမှလုပ်တယ်ဆိုမှဖြစ်နိုင်အဲ့တော့ဒါဒီ data mine location ကတော့ဒါ assessment လုပ်ပြီးရင်တော့ location စပြီးသတ်မှတ်တော့ပါဗောနော်အဲ့ဒါဆိုသူ့ရဲ့ test id ကိုမှတ်ထားလိုက်ဘာတော့2ပေါ့နော်အဲ့ဒါဆိုဒီမှာသူ့ကိုကျွန်တော်တို့ကဒီမှာ predecessor လေးကိုခေါ်ထားလိုက်နော် ဒီ column လေးခေါ်ထားလိုက်ဒီမှာ predecessor column လေးရှိလိမ့်မယ်ဟုတ်နော်အဲ့တော့အဲ့ဒါတွေကကျွန်တော်တို့ကတစ်ခုနဲ့တစ်ခုဘယ်သူပြီးမှဘယ်သူလုံးမယ်ဆိုတာအခုဆိုကြည့်ဒီမပြောင်းရင်မှယဉ်ကြည့်လိုက်သူတို့နှစ်ကွာတွေမှာဒီပိုင်းနေတဲ့စနေတာမဟုတ်ဘူး need assessment ပြီးမှ data mine location ကိုစမယ်အဲ့ဒါဆိုသူ့ရဲ့ ID ကလက်ရှိက data mine location ID က3သူ့ထက်ကကောင်းပြီးမှလုံးမှာဆိုတော့2ပေါ့အဲ့ဒီမှာတော့2လို့ရိုက်ထည့်တယ် enter အဲ့ဒါဆိုရင်ဟောဒီမှာ need assessment ပြီးအောင်လုပ်ပါ need assessment ပြီးဆိုမှ data mine location ကိုသွားပါဆိုပြီးတော့ဒီမှာကြာလာဟုတ်နော်အဲ့တော့ budget သတ်မှတ်မယ် budget သတ်မှတ်မယ်ဆိုတာလည်း need assessment ပြီးမှပဲသတ်မှတ်မယ်ပေါ့အဲ့လိုလုပ်မယ်ဆိုရင်ဒါသူ့ကိုလည်းကျွန်တော်တို့က ID 2လို့ရိုက်ထည့်လိုက်အဲ့ဒါဆိုရင်သူတို့နှစ်ခုကဒီ need assessment ပြီးတာနဲ့ data mine location ရော define budget ကိုတခါလေးလုပ်မယ်ဆိုပြီးတော့ဒီမှာသတ်မှတ်ထားလို့ရတယ်โอเคเนาะအဲ့တော့ဒီမှာ data mine design finish date သတ်မှတ်မှာတော့အခုဒါဒီဘက်က ID ပြီးမှပေါ့เนาะ location သတ်မှတ်ပြီးမှfinish လုပ်မယ်ဆိုပြီးပြောလိုက်မယ်အဲ့တော့ဒီမှာ3ထားလိုက်မယ်ဗောနော်သူရဲ့ test id data mine location အတိုင်း3ဆိုတော့အဲ့မှာ enter ခေါက်လိုက်အဲ့ဒါသူပြီးမှဒီလိုရောက်သွားတယ်အဲ့လိုမျိုးအလုပ်လေးတွေကဒီမှာ link ချိတ်သွားပြီဗောနော် link ချိတ်သွားပြီ okay နော်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ဒီ tag dependency လုပ်တယ်လို့ခေါ်တယ်ဗောနော် dependency ဆိုတာခုနဒီတာဝန်လုပ်ဖို့အတွက်ဥပမာတော့စောက်လို့ရင်းမှာ foundation ချမယ် foundation ဒီ concrete တွေပါလောင်းဖို့ဆိုကျွန်းရင်တူးအောင်မှာမလားဟုတ်တယ်နော်ကျွန်းရင်တူးအောင်ပါကျွန်းမပြီးကျွန်းတူးတာကျင်းတူးတာကြီးမပြီးသေးပဲနဲ့တို့ကသွားပြီးတော့ဟိုဟာတွေလုပ်လို့မရကျင်းတူးတာအရင်လုပ်ရမယ်ဟုတ်နော်ကျင်းတူးပြီးဆိုမှအဲ့ဒီထဲမှာကြောက်တွေစီတာတွေပါတယ်အဲ့လိုလုပ်ရမှာတကူကတချို့ဟာတွေဒီပြန်လေးလုပ်လို့ရတဲ့ဟာလည်းရှိတယ်တစ်ခုမှတစ်ခုလုပ်လို့ရတယ်ရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ကသတ်မှတ်ပါသတ်မှတ်တဲ့အခါမှာဒီမှာကျွန်တော်တို့က predecessor သတ်မှတ်လို့ရတာဒီ test diet တွေကိုသတ်မှတ်လို့ရတယ်နော် summarize တွေကကျွန်တော်တို့ကသူ့ရဲ့shit ဟိုဟာတွေကိုဒီမှာခုနကတော့ဒီမှာကြည့်တာ preliminary work ကကျွန်တော်ဟိုဟာတွေပဲဖြစ်နေမှာနော်4 day ပဲဖြစ်နေမှာအခုဒီကနေသူတို့ပြောတဲ့သူဒီဘာဖြစ်သွားလဲဆိုတော့8 day ဖြစ်သွားပြီ okay နော်လုပ်လို့ရမှာဒီလို test တွေပဲလုပ်လို့ရမယ် summary တွေသွားပြီး summary ကတော့ auto တွေဖြစ်တဲ့အတွက် auto schedule တွေဖြစ်တဲ့အတွက် auto ဒီမှာပြောင်းသွားလိမ့်မယ်ပေါ့နော်ဥပမာတော့ specifying quality level okay နော် specifying quality level ဆိုရင်အဲ့တော့ဒီမှာ I number 4ပြီးတဲ့ချိန်မှာလုံးမယ်ပေါ့နော်အဲ့ဒါဆို4အနာခေါက်လိုက်အဲ့ဒါဆိုရင်ဒီမှာ4ရိုက်လိုက်အနာခေါက်လိုက်အဲ့ဒါဒီမှာရွေ့သွားတယ်โอเคနော်ရွေ့သွားတယ်အဲ့တော့ဒီမှာ summarize တွေကလည်းဒီမှာဒီအတိုင်းသူကရွေ့လာတာเนาะဆိုတော့ဒီမှာသူ့ရဲ့အောက်ကဟာတွေကျန်နေသေးလို့ဟိုမှာခုဒါတော့ဒီမှာ develop plan ဟောနော် develop plan ကเนาะ I number 5နဲ့သွားမယ်5အဲ့ဒါဒီမှာသူပြီးတဲ့ဒီမှာသွားပြီပေါ့เนาะအဲ့တော့ဒီမှာအဲ့တော့ obtain permit က develop plan ပြီး obtain permit ကเนาะ ID 8နဲ့ချိန်ပါဗောနော် ID 8နဲ့ချိန်မယ်8အဲ့ဒါစင်ဒီမှာလို့ဖြစ်သွားပြီအဲ့ဒါနေပဲကြည့်မယ် finalize construction document finalize construction document ဆိုရင်เนาะ ID 10နဲ့ချိန်မယ်ဟုတ်ရဲ့เนาะအဲ့10နဲ့ချိန်မယ်အဲ့10လေး enter မခောက်ခင်မှာသူ့ရဲ့ဒီရဲ့ development ဒါကြီးတစ်ခုလုံးဒီ specifying grade level နဲ့ document ဒီဘယ်အုပ်စုအောင်မှာပါ development အုပ်စုအောင်မှာပါတာ development ရဲ့ဒီ black bar ကြီးဒီကနေစနေတယ်เนาะဒီကနေစနေတော့ဘယ်သူကြံနေလို့တော့ finalize ကြီးဒီမှာကြံနေသလိုစနေတာ finalize ကဒီဘက်ကိုကျွန်တော်တို့ကသူပြီးမှလုံးဝရွှေ့သွားရင်သူပါလိုက်ရွှေ့သွားလိမ့်မယ်အဲ့ဒါခေါက်လိုက်ဟောဒါစနေမယ်တွေ့လား development ရဲ့ black bar ဒီလည်းဒီမှာပြောင်းသွားပြီပေါ့เนาะကဲ ID နဲ့ကျွန်တော်တို့ကကြံတဲ့ predecessor တွေပါလိုက်ပြီးတော့ predecessor တွေပါလိုက်ပြီးတော့ချိန်မယ်ဘယ်တိုင်းချိန်မလို့ဆိုတော့ဒီမှာတော့ excel file လေးပါပြီးသားအားလေးတော့ download ဆွဲတဲ့အချိန်မှာဒီမှာတွေ့လိမ့်မယ်ခွေထဲမှာလည်းဒီရဲ့ test list ဆိုတဲ့ excel file လေးဒီမှာရှိတယ် okay เนาะအဲ့ဒီတိုင်းလေးကျွန်တော် predecessor ကိုလိုက်ချိန်မယ် okay အဲ့တော့ ordering field ကိုကျွန်တော် ID setting နဲ့ထားလိုက်မယ် set အနာခေါက်လိုက်မယ်အဲ့ဒါဒီမှာရွေ့သွားပြီပြီးတော့ /gc
slash gc ကိုကျွန်တော်13 id နဲ့လှမ်းချိန်မယ်ဒီမှာသူ့ရဲ့13 id နဲ့လှမ်းချိန်မယ်13သူ့ကိုမရွေးခင်မှာဒီမှာကြည့်လိုက်သူ့ကိုမရွေးခင်မှာ base selection ရဲ့စတဲ့ဒီဟာရောโอเคเนาะဒီမှာ black bar ရောဒီရဲ့ documentation plan ရဲ့ black bar ပါပြောင်းသွားလိမ့်မယ်အဲ့ဒါခောက်လိုက်မယ်เนาะဒီဘက်တစ်ချမ်းကိုစောင့်ကြည့်နေအဲ့ဒါခောက်လိုက်မယ်ဟောဒါဆိုရင်သူရဲ့ summarize တွေရာဒီမှာသူ့ရဲ့ black bar တွေရာဒီမှာပြောင်းသွားပြီโอเคเนาะအဲ့ကျွန်တော်တွေကိုလည်းကျွန်တော်တို့အဲ့လိုမျိုးသူ့ရဲ့ဟိုအတိုင်းလိုက်ပြီးတော့ချိန်မယ်โอเคတော့ကျွန်တော်တွေပါကျွန်တော်တို့ချိန်မယ်ပေါ့เนาะဒါတွေကိုချိန်မယ်ဆိုရင်ကျွန်တော်တို့ develop final timeline ဆိုရင်เนาะ ID 20နဲ့ပဲချိန်ပါโอเคเนาะ ID 20နဲ့ကိုဘယ်လိုချိန်မလို့ဆိုတော့ကြတော့သူ့ကြတော့ဒီမှာဒီဘက်ပြောင်းလဲပုံသွားကြည့်လိုက်โอเคเนาะပြောင်းလဲပုံသွားကြည့်လိုက်သူ့ကို20ကြတော့ဘယ်လိုချိန်မလို့ဆိုတော့ဗျိုင်းတူစမှာအဲ့ဒီကောင်နဲ့ဗျိုင်းတူစမှာအဲ့ဒါကျွန်တော်တို့ဗျိုင်းတူစမှာဆို step to step ပေါ့เนาะအဲ့ဒါသူ့ကြတော့ကျွန်တော်တို့က SS အဲ့မှာအပေါ်မှာကျွန်တော်တို့ကအပေါ်မှာကဏ္ဍကြီးရိုက်လို့ရတာတွေဒီ Microsoft project ကသူ့ရဲ့ဒီ link type ကပေါ့နော် default link type ကဘာလို့ဆိုတော့FS ပေါ့နော် finish to step ရှေ့ကလုံးပြီးမှနောက်လို့ဆိုင် finish to step အဲ့ဒါကျန်တာတွေဖြစ်တဲ့တော့၄မျိုးရှိတာပေါ့၄မျိုးရှိကျွန်တော် step to step ဂျိုင်းလူစမယ်ဟေးဆိုတဲ့ဟာတွေ format တွေဆိုရင် SS ဂျိုင်းလူပြီးမယ်ဟေးဆိုတဲ့ format တွေကြာရင် FF ပေါ့နော်အဲ့ဒါလေးကိုအဲ့ဒါတော့ဒီမှာအနာခောက်လိုက်မယ်အဲ့ဒါဒီကောက်ရင်ပြောင်းလဲသွားအောင်ကြည့်လိုက်20 SF ဒီမှာသူနဲ့ချိတ်တယ်ဟုတ်နော်ချိတ်တယ်ဘယ်လိုလုံးဆိုတပြိုင်တည်းစမယ်လို့ပြောတာပေါ့နော်တပြိုင်တည်းစမယ်လို့ပြောအဲ့လိုပဲကျွန်တော်တို့ higher movie company ကတော့23နဲ့ပဲဒါရိုက်ချိန်လိုက်မယ်23အဲ့တော့သူပြီးမှသွားမယ် okay အဲ့တော့ indefine issue အဲ့ကောင်တော့20နဲ့ ID number 20နဲ့ဗျိုင်းလူစကျင်တာဆို SS ဗျိုင်းလူစတာဖြစ်တဲ့အတွက်ဒီမှာသူနဲ့ဗျိုင်းလူစမဲ့ဟာကိုဒီလိုလေးသွားတယ်ပေါ့နော် okay အဲ့တော့ဗျိုင်းလူပြီးကျင်တဲ့ဟာကိုဒီမှာ25ဟိုဟာနဲ့ indefine issue နဲ့ဗျိုင်းလူပြီးကျင်တာအဲ့ဒါ FF ဟိုဒီလိုက်အဲ့ဒါဒီမှာဗျိုင်းလူပြီးတဲ့ပုံစံလေးဗျိုင်းလူပြီးတဲ့ link လေးပေါ့နော်အဲ့လိုပဲ mood code တစ်ခါလေးရွှေ့မယ်အဲ့မှာ26မှာစပြီးတော့ရွှေ့မယ်ID 26နဲ့အပြန်အ test ခုံလိုက်တော့မယ်အဲ့ဒါဆိုရင် IB ဆိုမှဒီမှာ move ပေါ့နော် move အဲ့မှာ move ကိုကျွန်တော်ဒီဘက်က higher moving company ပြီးမှလုပ်ချင်တာအဲ့နော် higher moving company ရဲ့ ID ကဘာလဲ24အဲ့ဒါဒီရဲ့26ကိုတော့ဘာပြောင်းမလို့ဆိုတော့24ပြောင်းလိုက်မယ်24 okay အဲ့ဒါဆိုဒီမှာသူပြီးမှဒီမှာ finish step okay နော်အဲ့ဒါဆိုရင်ဒီမှာ movie plan တွေလည်းဒီမှာသူ့ရက်လေးတွေနဲ့ဖြစ်သွားတယ် okay နော်အဲ့ဒါရနေကျွန်တော်တို့ကကျွန်တော်တို့ဒီပြိုင်နဲ့စတဲ့ချင်းကနေစတာပေါ့နော်အခုအဲ့လိုမဟုတ်တော့ဘူးဒါလေးကျွန်တော်ချုပ်ကြည့်ခြင်းတယ်okay နော်ဒီချက်ကြည့်ခြင်းတယ်ဒီလိုပုံစံလေးဖြစ်သွားပြီ okay ကျွန်တော်တို့ရဲ့ project ပုံစံလေးဒါဒီကကျွန်တော် view က timeline เนาะအဲ timeline ကိုကျွန်တော်လောဆယ်ကောင်မကြည့်ကျင်သေးဘူးဆိုတော့ view မှာ timeline ကို manage ဖြောက်လိုက်အောင်ပါအဲဒါဆိုဒီမှာနေကျယ်သွားပြီဟုတ်ပြီเนาะဒါကျွန်တော်တို့ရဲ့ project ပုံစံလေးဒီတိုင်းဖြစ်လာပြီ okay เนาะ okay ဒါကျွန်တော်တို့ဒါလေးကိုကျွန်တော်တို့က link ချိတ်ထားတာပေါ့เนาะ link ချိတ်ထားတယ် dependency လို့လည်းခေါ်တယ် test တွေတစ်ခုဟာမိတီးနေတယ်တစ်ခုကြီးမှတစ်ခုလုပ်လို့ရမယ်သူကမပြီးတဲ့နောက်တော့လုပ်လို့မရအောင်ပေါ့เนาะအဲ့လိုမျိုးတွေကျွန်တော်ဒီမှာရွေးလို့ရတယ် okay